တခုပြောင်းနေဒါမှမဟုတ် subtitle title လေးကိုထပ်ပြီးတော့နည်းနည်းမှိန်နေဒါပါနေတယ်လို့ထင်တယ်ကျွန်တော်တို့ကပို့ပြီးတော့ဘိုးလုပ်ချင်တယ်ဆို main title ကိုတော့ edit လုပ်ဒီမှာကျွန်တော်တို့က median နေရာမှာတူဘိုးတွေပြောင်းလာတယ်ဒါအကုန်လုံး apply လုပ်ပါမှာကျွန်တော်မှာ page 10 page ရှိရဆိုရင် main title တွေအားလုံးကဘိုးပြန်ပြောင်းပါမယ်အဲ့တော့ကျွန်တော်ကလုပ်ရတာလွယ်ပို့ပြီးတော့လွယ်သွားမယ်ပို့ပြီးတော့လည်းeffective ဖြစ်သွားမယ်ပေါ့နော်ကျွန်တော်လုပ်တဲ့အလုပ်တွေဒါကကျွန်တော်တို့ကtext style လုပ်တာ color style တွေလုပ်တာ text style တွေလုပ်တာပေါ့နော်အဲနောက်တစ်ခုကျွန်တော်ပြောမှာကbackend component တွေလုပ်တာပေါ့နော်ဒီကကျွန်တော်တို့ကဟို text style တွေcolor style တွေပြင်သူက effect ပါသူကapply လုပ်ထားလို့ရတယ်ဥပမာပြင်ကျွန်တော်တို့ကbackend လေးတစ်ခုကျွန်တော်တို့ကအဲ့ effect style ကျွန်တော်တို့ဟိုမှာတစ်ခါလေးပြောလိုက်နော် component တွေလုပ်နေတယ်ကျွန်တော်တစ်ခါလေးပြောလိုက်ကျွန်တော် component တွေတစ်ခုတော့ create လုပ်ကြည့်နေတယ်component ဆိုတာဥပမာပြင်ကကျွန်တော်တို့ကဟိုဒီ website မှာကျွန်တော် backend တွေသုံးမယ် backend က consistent ရှိမယ် backend 2မျိုးပဲရှိတယ်ပေါ့နော်အဲ့2မျိုးကျွန်တော် consistent ရှိဆိုတာသုံးသွားမယ်ဆိုရင်ကျွန်တော်ဒီလိုမျိုးလေးသုံးတယ်အဲ့ဒါပုံထုတ်ထားတာပေါ့အခုလိုမျိုး color တွေပုံထုတ်တယ်font text တွေပုံထုတ်တယ်လို့မျိုးကျွန်တော် backend design တွေကျွန်တော်ပုံထုတ်လို့ရတယ်ကျွန်တော် backend လေးတစ်ခုတော့ကျွန်တော်အရင်ဆွဲကြည့်လိုက်မယ် weight က150 height က50ပေါ့နော်150နည်းနည်းလေးကျွန်တော်ပိုးလိုက်โอเค file လောက်ပိုးလိုက်နော်သူ့ကိုကျွန်တော်တို့ကဒီရောင်လေးတစ်ခု apply လုပ်လိုက်ဒီရောင်လေးပေါ့ပြီးရင်သူ့ကိုကျွန်တော်ကစာလေးထည့်ပြီးရမှာစာလေးbackend text တို့လည်း backend text ကိုလည်း center မှာထားမယ်ပြီးရင်အပေါ်ကလည်း center မှာထားမယ်နော်ပြီးရင် backend text လေးကကျွန်တော်တို့ကbody text မဟုတ်ဘူးကျွန်တော်တို့ကapply လုပ်မယ် text popping regular font size က73ဒီမှာအဲ့နော်ကျွန်တော်တို့ကဒါလေးလုပ်လိုက်တယ်ပြီးတော့ကျွန်တော်က select ပေးလိုက်နှစ်ခုစလုံး select ပေးရတယ်နော် text ကို rectangle နှစ်ခုစလုံး select ပေးရတယ်ပြီးရင်ဒီမှာ component ဆိုတာရှိတယ်အဲ့ component လေးနှိပ်လိုက်အဲ့ဒါဆိုကျွန်တော် component ရောက်ပါတယ် asset ဆဲမှာကြည့်လိုက်ကျွန်တော်လုပ်ထားတဲ့ pattern component လေးရောက်ပါတယ်ကျွန်တော်ဒါကprimary ပေါ့နော် secondary pattern လေးကျွန်တော်တို့တစ်ခုထပ်လုပ်ဒီကောင်က150 50နောက်တဲ့ pattern လေးတစ်ခုကျွန်တော်ထပ်ဆွဲမယ်150 50 border radius က5ဒီခါကျွန်တော်တို့ကဘာလုပ်မလဲဆိုတော့သူ့ face ကိုဖြူအောင်ဖြစ်မယ်ပေါ့နော်ပြီးရင် stroke ကိုကျွန်တော်တို့ခုနကျွန်တော်တို့တုံးထားတဲ့အနီရောင်လေးဖြစ်အနီရောင်လေးဖြစ်လိုက် stroke ပြီးရင်ကျွန်တော် text လေးထည့်မယ်ပုံမှန်တိုင်းပဲရှေ့မှာထည့်တဲ့ပုံမှန်တိုင်းပဲokayအဲ့ button text လေးကိုကျွန်တော်တို့ကအရောင်ကကျွန်တော်တို့ရဲ့အနီရောင်လေးထည့်လိုက်မယ်ဒါမှမဟုတ်ရင်ဒီကောင်က secondary ဆိုတော့ text ကိုကျွန်တော်ကအမဲရောင်လေးပြောင်းလိုက်ဒီမှာဒီကောင်ကဖြူအောင်နော်ဖြူအောင်ဒါကမဲရောင်တစ်စားရယ်နီရောင်ပုံကောင်းတယ်โอเคနော်ဒါလေးပြီးရင်သူ့ပုံမှန်တိုင်းပဲ select လုပ်တယ်ပြီးရင်ကျွန်တော် component လုပ်လိုက် okay ဒါ primary text နဲ့ primary pattern နဲ့ secondary pattern ကျွန်တော်တို့ပြန်သုံးပါဘယ်မှာသုံးပါလဲဆိုတော့ဒီဘက်မှာပြန်သုံးဥပမာပြင်ကျွန်တော်တို့ကokay နဲ့ cancel နဲ့ကျွန်တော်တို့သုံးနေပါတော့ဒါကတော့ okay double click နဲ့တွေ့တဲ့ text လေးကို okay let's goဒါကြောင့် second ထီးရကြတော့သူ cancel ပဲတန်းပေါ့နော် cancel ကျွန်တော်တို့မှာ pattern လေးနှစ်ခုဒီအောင်မှာပြန်ထားလာမယ်ဒီ pattern လေးပဲကျွန်တော်တို့ကနောက်တစ်နေရာထပ်သုံးမယ်နော်နောက်တစ်နေရာထပ်သုံးမယ်ဒါလေးကိုပဲ control C ပြီးတော့မှ control V ဒီမှာကြောင့်ကျွန်တော်ဗာသုံးပါလဲဆိုတော့download
download ရ cancel နော်ဒီဒါပြီးသွားပြီဗျာကျွန်တော်ကဒါ design တွေကျွန်တော်အများကြီးဆွဲလိုက်တယ်ဒီ pattern လေးသဘောကျသွားပြီးတော့မှကျွန်တော်တို့လာပြောတယ် pattern အနီမလုပ်တော့ဘူးသူကအပြာလုပ်ချင်အဲဆိုရင်ကျွန်တော်လုပ်ထားတဲ့ pattern တွေအကုန်လုံးအပြောင်းအောင်ပါဗောနော်အဲ့တော့ကျွန်တော်ကဒီ pattern တွေကိုနေရာတိုင်းမှာလိုက်ပြီးတော့အပြောင်းလိုက်ပြောင်းကြမလို့ကျွန်တော်ခုနပုံထုတ်ထားတဲ့ component ဆိုပြီးတော့ကျွန်တော်ပုံထုတ်ထားတာလေးရှိတယ်အဲ့ component လေးကျွန်တော်တို့ကတွားပြီးတော့ပြောင်းလိုက်ကြတကယ်လို့ကိုက parent တွေမတည်ဘူး parent ကျွန်တော်တို့ဒီမှာနောက်ပိုင်းကျ layer တွေကျများလာပါဗျာဒီမှာ layer မှာ component တွေအများကြီးဒီမှာလည်း component တွေရှိ component တွေအများကြီးရှုပ်နေအဲ့တော့ကျွန်တော်တို့က parent component မှာတော့ပြောင်းမှအကုန်လုံးလိုက်ပြောင်းပါမှာအဲ့တော့ကျွန်တော် parent component မတည်ဘူးဆိုရင် access ထဲကိုတော့ဒီနှစ်ခုက parent ပဲအဲ့မှာကျွန်တော်နှိပ်လိုက်သူ့ရဲ့ parent component တွေမှာလာပြလို့ဟုတ်ပြီကျွန်တော်တို့ကသူ့ကိုပြောလိုက်တယ်မင်းကအနီအောင်မကြိုက်အပြောင်းပြောင်းမယ်ဆိုရင်ကျွန်တော်တို့ကဒီမှာဘယ်ဟာပြောင်းမလဲဆိုတဲ့ဥစ္စာကိုတွက်ကြည့်အောင် layer လေးကိုပြန်ဖွင့် component pattern text မှာ rectangle ဆိုတာရှိတယ် rectangle ကကျွန်တော်အနီလေးလောက်တာအဲ့ဒီလေးကိုဖြတ်လိုက်ဘာအောင်ပြောင်းနေတာလဲ fill ကိုတော့အပြောင်းပြောင်းနေတာအပြောင်းပြောင်းလိုက်အဲ့ဒါဆိုကျွန်တော်လုပ်ထားတဲ့အနီအောင် pattern တွေအားလုံးကအပြောင်းဖြစ်သွားဟောကျွန်တော်ဒီဘက်က cancel pattern လည်းအဲ့လိုမဟုတ်ပဲ cancel pattern ကိုတော့ဘာပြောင်းနေတာလဲအဖြူအဖြူပဲသူ့ရဲ့stock လေးကိုပြောင်းနေတာအဲ့တော့သူလက်ရှိလုပ်ထားတာအနီအောင်ဆိုအနီအောင်လို့ remove လုပ်လိုက် stock ကပြောင်းလေးပြီးတော့သူ့ရဲ့ test ကလည်းအနီအောင်မဟုတ်ဘူးအပြောင်းဖြစ်မယ်ဆိုတော့ကျွန်တော်တို့ကအပြောင်းလေးပြန်လုပ်လိုက်ဆိုကျွန်တော်လုပ်ထားတဲ့ pattern တွေအနီအောင် pattern တွေအကုန်လုံးကအပြောင်းဖြစ်သွားတယ်ဒါကကျွန်တော်တို့ကခုနလိုမျိုး text style တွေcolor style တွေဘုံထုတ်တယ်လို့မျိုးပဲ pattern တွေတွေကိုကျွန်တော်ပုံထုတ်တာအဲ့မှာကျွန်တော်မေးရရှိတယ်ဒီစာလေးရမ်းရှည်သွားရင်ရောဥပမာပြင် let's go မဟုတ်တော့ဗျာအောက်မှာဒါလေး pattern လုပ်တာ let's go to the wallဒီပါ designer wall အဲ့ဒါတော့အောက်ကိုကြောက် pattern ဒါဆိုကျွန်တော် pattern နဲ့မတူတော့ကျွန်တော်လိုချင်တာကစာရှင်ဒီ pattern နဲ့လိုက်ရှည်လာမယ်စာတွင် pattern နဲ့တူသွားမယ်ကျွန်တော်အဲ့လိုမျိုးတွားကျင်တဲ့ pattern လေးတစ်ခုကိုကျွန်တော်အခုလုပ်ပြနော်ခုနကကြတော့အသေးပဲ size ကအသေးပဲနော်အခုကကြတော့ size ပေါ်မှာမူတည်ပြီးတော့ကျွန်တော်ရေးတဲ့ text ပေါ်မှာမူတည်ပြီးတော့ pattern ရဲ့size ကလေးကစားပါမယ်နော်ကျွန်တော်လုပ်ကြည့်အောင်အဲ့ဒါလေးအရင်ဆုံးကျွန်တော်စာလေးတစ်ခုရေးမယ် pattern ဆိုရေးလိုက်တို့ကျွန်တော်တို့ကဘာလုပ်အောင်လဲဆိုတော့ auto layout ဆိုတဲ့ဥစ္စာလေးရှိတယ်အဲ့ဒါလေးလုပ် auto layout ဆိုကျွန်တော်တို့ shift key လေးကင်လိုက်တယ် shift A လို့နှိပ်လိုက်တာနဲ့သူက auto layout လေးဝင်လာပြီနော် auto layout ဝင်လာပြီဒီဘက်မှာသူ့ရဲ့ padding လေးရှိတယ်ဒါ padding လေးကျွန်တော်၄ဘက်သုံးမြင်နေတယ်ဆိုဒီဘက်မှာ၄ဘက်လုံးမြင်လို့ရတယ်လောလောဆယ်30စီထားထားတယ်ဒါက left ဘယ်ဘက်ကိုလဲ30ညာဘက်ကိုလဲ30အပေါ်လဲ30အောက်ကိုလဲ30ကျွန်တော်တို့ကအပေါ်နဲ့အောက်နဲ့ကိုကျွန်တော်5လောက်ပဲထားလိုက်5အဲ့ဒါဆိုရင်အပေါ်နဲ့အောက်နဲ့က5ဘေးဘက်က30ကြီးရှိတယ်အဲ့တော့ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့အယောင်လေးထပ်ဖြည့်မယ်နော် face မှာကျွန်တော်တို့ကအနီရောင်လေးဖြည့်မယ်ပြီးတော့ရင်color ကကျွန်တော်တို့က text ရဲ့ color ကpattern stock text ရဲ့ color အနည်းအောင်မတော့ဘူးသူ့ရဲ့ color ကဖြည့်အောင်ဖြည့်လိုက်ဖြည့်အောင်ဖြည့်လိုက်နော်ဒါကနည်းနည်းလေးသေးနေပြီကျွန်တော်ကနည်းနည်းလေးကြီးလိုက်ရဗျာခုနဒီကောင်15ထားလိုက်နော် text က font size ကဘယ်လောက်ရှိလဲfont size 73လို့12လောက်ထားလိုက်12လောက်ထားလိုက်ပြီးရင်ကျွန်တော်တို့ကသူ့ border လေးကွေးကြည့်နေဆိုလို့ဒီမှာလာကွေးလို့ရတယ်သူ့ခမင်းများလေးကွေးလိုက်လုံးလေးလို့ကျွန်တော်ဒီ pattern လုံးလေးလို့ချင်ပြီးရင်သူ့ပုံမှန်တိုင်းပဲ component လောက်လိုက်တယ်ကျွန်တော်တို့တောင်းဒီမှာထုတ်ထားလိုက်တော့နော် component ဒီမှာ access ကိုတော့ကျွန်တော်လုပ်ထားတဲ့ pattern လေးရှိတယ်အဲ့မှာကျွန်တော်စာပြန်ရိုက်မယ်ဒီမှာကြိုက်တာအပေါ်နဲ့ကောင်းတယ်မတူကြည့်this is လာကျွန်တော်ရိုက်တယ်စာတူဝိုင်းရင်သူက pattern လိုက်တူသွားလေစာရှည်ဝိုင်းရင် pattern လိုက်ရှည်လိမ့်မယ် this is
download button ဒါကကျွန်တော်တို့ကခုန button နဲ့မတူခုန button ကကျတော့အသေးပဲ weight က weight ကို height ကိုအသေးပဲဒီကောင်ကကျတော့ weight နဲ့ height နဲ့ကိုယ်ပေါ်လိုက်ပြီးကစားလို့ရတယ်ကြိုက်တယ်ကစားလို့ရတယ်စာပေါ်မှာမူတည်ပြီးတော့ဒီ button ရဲ့ပုံစံပြောင်းသွားမယ်ဒါတွေကဘယ်နေရာမှာသုံးလို့ရလဲဆိုတော့ကျွန်တော်ကတချို့ဟာတွေမှာရှိရလေconfirm တို့ success တို့ဘယ်လိုခေါ်မလဲlevel လေးတွေlevel လေးတွေမှာဒီကောင်လေးကိုလာပြီးတော့သုံးလို့ရတယ်နော်ဒီကောင်လေးဒါသူလည်းပုံမှန်တိုင်းပဲကျွန်တော်တို့frame ဒီ pattern ကိုလာပြင်လို့ရတယ်သူရဲ့ parent ကိုသွားကိုကဘာပြင်နေတာလဲစာပြင်နေတာလားစာပြင်နေလို့စာအုပ် select စာ font ကိုခဏလေးနော်ဒီမှာသေးလိုက်ဘိုးဘွားလေးသွားသေးလို့နော်ဒါမှမဟုတ်ကျွန်တော်က pattern တွေပါသေးချင်တာမှာ pattern တွေပါသေးချင်တယ်ဆိုရင်ဒီမှာလာပြီးတော့သေးလို့ရတယ်နော်ဒါကကျွန်တော်တို့ကဒီနေ့ပြောတာကကျွန်တော်ဒီစာတွေအယောင်တွေ pattern တွေပုံထုတ်ပြီးတော့ website တစ်ခုလုံးသုံးတဲ့ပုံစံပြောရဖြစ်ပါတယ်အားလုံးကျေးဇူးတင်